င်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ဝီလီယမ်ပါဒီကနေ့မှာကတော့ကော်ဖီကိုချစ်ကြိုက်ကြတဲ့မိတ်ဆွေညီကိုမောင်နှမများပြီးပါပြီသူရောက်ချင်းစီတိုင်းကိုမင်္ဂလာပါလို့ကြိုဆိုပါရခင်ဗျနှုတ်ဆက်ပါရခင်ဗျဟုတ်ကဲ့ပါကော်ဖီချစ်တဲ့သူတွေအားလုံးအတွက်ဒီနေ့မှာဆိုရင်ကော်ဖီလေးတစ်မျိုးနဲ့မိတ်ဆက်ပေးကြပါတယ်အဲ့ဒီကော်ဖီလေးကတော့ဘရာဇီးကော်ဖီလေးဖြစ်ပါတယ်ဒီကော်ဖီလေးရာဆိုရင်အနံ့အရသာနဲ့ပြည့်ဝပြီးတော့လူတိုင်းအတွက်အသက်ငယ်ဒီဖြစ်စေကြီးဒီဖြစ်စေပေါ့နော်အသက်ရွယ်မရွေးလူမျိုးပါတာမရွေးတောက်သုံးနိုင်တဲ့ယုံကြည်စိတ်ချရတဲ့ food supplement တစ်ခုလည်းဖြစ်တဲ့တဘာဝစစ်စစ်ထုတ်လုပ်ထားတဲ့ coffee လေးပဲဖြစ်ပါတယ်ခင်ဗျာဒီ coffee လေးကိုတောက်ချင်းအဖြစ်အစီကြစေမယ်အလှပိုစေမယ်နောက်ဘွားလို့ရှိရင်လည်းပဲအသားအရည်မှာအဖုတစ်တစ်ဖြစ်တဲ့သူတွေ collagen တက်တားနေတဲ့သူတွေတနည်းအားဖြင့်ပြောရမယ်ဆိုရင် collagen ကိုတောက်နေတဲ့သူတွေဆိုရင်လည်းပဲဒီ coffee တောက်ချင်းအဖြစ်ပေါ့နော်မိမိတောက်နေတဲ့ collagen တက်ကိုပို့ပြီးတော့မြင်မားစေတယ်ကောလိဂျင်မတောက်တဲ့သူတွေဆိုရင်လည်းပဲဒီကော်ဖီမှာကောလိဂျင်တက်ပါဝင်တာဖြစ်တဲ့တော့အသားအရည်လှပဆူပြေစေဖို့တော့ကိုလည်းအထောက်အကူပြုစေပါရခင်ဗျ။ဟုတ်ကဲ့ပါဒီကော်ဖီလေးကိုလူချင်းတဲ့သူတိုင်းဆိုရင်လည်းပဲကျွန်တော်အနေနဲ့နေရာအနှံ့ကိုထိုင်းနိုင်ငံမှာဆိုရင်လည်းပို့ဆောင်ပေးပါရတယ်။အဲ့တော့ဒီကော်ဖီလေးကိုတောက်ကြည့်ပါ။ကျမ်းမာရွှင်လန်းအလှတွေတိုးစေဖို့တော့ဆက်ဆက်စမောကုမ္ပဏီကထုတ်လုပ်တဲ့ဘရာဇီးကော်ဖီကိုလူတိုင်းတောက်ကြပါစို့လို့ကျွန်တော်အနေနဲ့ကြော်ညာပေးကြပါရတယ်။ဒီဗီဒီယိုလေးကိုကြည့်နေတဲ့ကျွန်တော်ရဲ့မိတ်ဆွေက YouTube မှာဆိုရင်လည်း YouTube channel ကို subscribe နဲ့ပေးသွားပါ TikTok မှာဆိုရင်လည်းပဲ share လေးအသေးလေးပေးသွားပါ Facebook မှာဆိုရင်လည်းပဲ video လေးကို share ပေးသွားပါလို့တောင်းဆိုချင်ပါတယ်ခင်ဗျာအားလုံးပဲကျန်းမာပျော်ရွှင်ပြီးအလှတွေတိုးပါစေလို့ကျွန်တော်အနေနဲ့စုမုံကောင်းတောင်းပေးလိုက်ပါတယ်